Okay အားလုံးပဲမင်္ဂလာပါနော်ဒီနေ့ကတော့ဒီ passport ဓာတ်ပုံထုတ်ဖို့ပေါ့နော် passport ဓာတ်ပုံထုတ်ဖို့အတွက်ဘယ်လိုပြင်ဆင်ရမလဲဘယ်လိုဖန်တီးရမလဲဆိုတာလေးကိုရှင်းပြပေးမှာဖြစ်ပါတယ် Okay ကျွန်တော်တို့ဒီမှာတော့ပြောမှဆိုရင် passport ဓာတ်ပုံထုတ်မှာတော့များသောအားဖြင့် A4 size နဲ့ထုတ်ကြတာရှိရယ် legal size နဲ့ထုတ်ကြတာရှိတယ်ဆိုတော့ A4 size နဲ့ထုတ်မယ်ဆိုလို့ရှိရင်လည်းဒါ A4 size အပေါ်မှာကျွန်တော်ဘာလုပ်ထားမှာဆိုရင်ဓာတ်ပုံလေးထုတ်ဖို့အတွက်ဒီ frame လေးတွေပေါ့နော် frame လေးတွေချထားရမယ်ဒီ frame လေးတွေကဒီပေါ့နော်ဒီလူလာလေးပေါ်ကနေပြီးတော့ကျွန်တော်တို့ဒီ guideline လေးတွေဆွဲထားတာဖြစ်ပါတယ်အဲဒီ guideline လေးတွေကဘာကြောင့်ဆွဲထားလဲဆိုရင်ဓာတ်ပုံနဲ့ဖြတ်သားတွေဓာတ်ပုံရဲ့အကွာအဝေးတွေဒီချာလေးချိန်ညှိပြီးတော့ထားဖို့အတွက် frame လေးတွေကိုဆွဲထားတာဖြစ်ပါတယ်ဒီ guideline လေးတွေကတော့ဒီ guideline တစ်ခွက်ပေါ့နော်ဒီတစ်ခွက်မှာဆိုရင်ဒါ passport ဓာတ်ပုံ size က 1.1 1.3 ဖြစ်တဲ့အတွက် 1.1 1.3 နဲ့နည်းနည်းလေးဆက်စားလေးကြီးထားတာနော်နည်းနည်းဆက်စားလေးကြီးထားတဲ့ပုံလေး frame size လေးဖြစ်ပါတယ်။ဘာကြောင့်ကြီးထားရလဲဆိုရင်ဓာတ်ပုံဖြတ်တဲ့အခါမှာဖြတ်သားချန်တာရယ်ဓာတ်ပုံရဲ့ပေါင်ပိုင်းလေးတွေကိုမြင်ရအောင်နော်ဒါလေးတွေကိုစိတ်ကြိုက်ခံပြီးထားတာဖြစ်ပါတယ်။ Okay ဟောစပြီးတော့ကျွန်တော်တို့ဒီမှာဓာတ်ပုံတစ်ပုံကိုစပြီးတော့ဒီနော် passport ဓာတ်ပုံလုပ်တော့မယ်ဆိုရင်အဲဒီဓာတ်ပုံမှာ right click နေပြီးတော့ open with Photoshop နော် Photoshop နဲ့ဖတ်လိုက်ဒါဆိုရင်ဒီမှာရလာပါအဲ့တော့ဒီဓာတ်ပုံမှာဆိုရင်တိတိအတိုင်းပဲဒီမှာမြင်တဲ့အတိုင်းပဲ shape တွေဝင်နေတာရှိရဲအစမပြေဘူးပေါ့နော်အစမပြေတာတွေကိုပြေအောင်လုပ်အောင်ဖြစ်ပါတယ်နော်အရောင်လေးတန်းနေတာရှိပါနော်ဒါတော့ဒီចောင်းသားပုံတွေဆိုရင်ចောင်းသားပုံတွေ passport ဓာတ်ပုံခိုင်းလို့ဆိုရင်နော်တိတ်အရင်ကြီး security tag တွေပါတယ်ဒီ skin တွေကိုကြောင်ချောတော့အောင်လုပ်ထားရေးပါညာတွေတိတ်လှုပ်ရှားဒါတော့မလိုဘူးပေါ့နော်နည်းနည်းကြည့်ပြရှိပြအောင်ကန်တီးလိုက်ရင်ကိုရပါပြီโอเคဒါတော့ဒီပုံလေးကိုကျွန်တော် double click နေလိုက်မယ်အဲ့တော့ double click နေလိုက်ဆိုရင်မူလပုံက lock ချတာနော် lock ခါတာ double click နေလိုက်ရင် give နေလိုက်ရင်ဒီမှာ lock ပြောက်သွားပြီနော် lock မရှိတော့အဲ့တော့ lock ပြောက်သွားပြီကျွန်တော်တို့ဒီပုံကိုစိတ်ကြိုက်အဲ့ဒီပြင်လို့ရတယ်အရင်ဆုံးဘာမှမလုပ်ခင်မှာကျွန်တော်ဒီ shape တွေပါပေါ်နေတာဖြစ်တဲ့အတွက် image တွေက adjustment နော် image တွေက adjustment တွေကshadow highlight ဒါလေးကိုသုံးမယ်သုံးပြီးတော့နည်းနည်းလေးပုံလေးကိုလင်းလာအောင်နော်ပုံလေးကိုလင်းလာအောင်ဖန်တီးလိုက်ပါနော်ဒီကောင်ကဒီအမောင်က35လောက်အရင်ကြီးလင်းရမလောက်ဘူးနော်โอเคအလင်းမောင်လေးကြည့်ပြရှိပြချိန်ပေါ့နော်ဒါတော့ကိုယ်မျိုးလုံးမြင်နေမယ်ဆိုင်ပါโอเคဒါဆိုရင်ကြာပြီโอเคတော့ပုံရဲ့ site ကိုကျွန်တော်တို့တစ်ခါချိုးထားပါနော် site ချိုးလဲဆိုတော့ဘာနဲ့ချိုးလဲဆိုရင်ဒီမှာ crop do နဲ့ချိုးပါနော် crop do ဆိုတော့ shortcut နဲ့အစီသုံးလို့ရတယ် crop do ဆိုတာဒီမှာလည်းပုံလေးပြပြလာနော်ဒီမှာပုံလေးပြပြဒီဟာဖြတ်ညက်နော် crop do ကလည်းဟိုဒီဖြတ်ညက်လို့ရတယ် crop do ကိုသုံးတဲ့အခါမှာဒီမှာ ratio မှာ 1.1 1.3 ဆိုရဲ site လေးတွေချားတယ်နော်အဲ့တော့ crop do ဘယ်လောက်ကြီးပဲဖြစ်ဖြစ်ကျွန်တော်တို့လိုချင်တဲ့အချိုးတွေပါပဲဝင်သွားမှာဖြစ်ပါတယ်โอเคကျွန်တော်ဖြတ်ပြီအဲ့တော့ passport ဓာတ်ပုံလုပ်တော့မယ်ဆိုရင်အဓိကတော့ကျွန်တော်ဒီမျက်လုံးတွေနှာခေါင်းတွေနှာခမ်းတွေပေါ့နော်ဒါတွေကိုသိချာကြည့်ပေါ့နော်သိချာလေးညီအောင်လေးချိန်ပေးပေါ့နော်အဲ့တော့ညီအောင်လေးဒါနည်းနည်းလေးရိုက်ထားတဲ့ပုံကနည်းနည်းလေး alignment မညီဘူးပေါ့နော် alignment မညီဒီမှာ crop do နဲ့ crop do ကိုလည်းလှည့်လို့ရပါပေါ့နော် crop do ကိုလှည့်ပြီး crop do ကိုလှည့်လိုက်တဲ့အခါမှာဘာလေးပေါ့ဆိုဒီ grid line လေးတွေပေါ်လာနော် grid line လေးတွေပေါ်လာတဲ့အတွက်ကျွန်တော်တို့ဒီမှာချိန်ရတာပို့ပြီးတော့အဆင်ပြေတယ်ပေါ့နော်အဆင်ပြေဒါဆိုမျိုးလုံးလေးညီသွားဆို okay ရပါတယ်ဒါပုံလေးတဲ့သွားတယ်လို့ခံစားလို့ရပါတယ်နော်ခုနကဆောင်းရင်းဖြတ်တော့ဒီလောက်ဆိုရင်ကြိုက်ပြီဆိုရင်ဒီမှာအမှန်ကြီးလေးပေးမပေး keyword က enter key နှိပ်လိုက်ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ passport size ပုံနဲ့ရပါတယ်အဲ့တော့နည်းနည်းလေးခေါင်းလေးကလည်းသေးတယ်ကိုလုံးကြီးတယ်ခံစားလေးထပ်ဖြတ်ပါနော်ထပ်ဖြတ်ကျွန်တော်တို့တိတ်မကြိုက်သေးတော့ထပ်ဖြတ်မယ်ဒီလောက်ဆိုရင်မဆိုးဘူးเนาะဒီလောက်ဆိုမဆိုးဘူးโอเคကြိုက်ပြီပေါ့နော်ကြိုက်ပြီဆိုရင်ခဏလေးနေလိုက်အဲ့တော့နောက်ထပ်ဘာလုပ်အောင်မဆိုရင်ဒီပုံပါပေါ့နော်ဒီပုံမှာတော့ကျွန်တော်ဒီ background layer နဲ့ခြေကကိုယ့်ရဲ့ subject နဲ့ကိုဖွက်ထုတ်အောင်နော်ဖွက်ထုတ်အောင်မယ်အဲ့တော့ Photoshop 2025မှာပုံလွယ်သွားတာပါလဲဆိုရင်ကျွန်တော်က
ဒီ2025 version ကိုသုံးထားတယ်2025ပို့လွယ်သွားတာဘာပို့လွယ်သွားလဲဆိုလို့ရှိရင်ဒီ subject ကြီးကိုနော် select မှတ်တာပို့လွယ်သွားတယ်ဒီ layer တော့ select လုပ်ထားအောင်ပဲပြီးရင် select ထဲကနေပြီးတော့ select subject နော် subject okay ခဏဆောင်ပြီးပေါ့နော် select subject ကိုဆိုလို့ရှိရင်သူကဒီ subject ကိုတော့မှတ်တော့မှတ်သွားတယ်သို့တော့ကျွန်တော်ဒီမလိုအပ်တဲ့အပိုင်းတွေပေါ့နော်မလိုအပ်တဲ့ shape ချနေတဲ့အပိုင်းတွေ select မှတ်သွားတယ်ဟုတ်ပြီအဲ့တော့ selection ပို့သွားတာလို့လိုသွားတာလို့ဖြစ်ကောင်းဖြစ်လာတယ်အဲ့တော့ပို့ရင်လည်းကျွန်တော်တို့ကပို့တဲ့အပိုင်းကိုဖယ်ထုတ်လို့ရတယ်လိုရင်လည်းလိုတာတွေကိုထပ်ပေါင်းလို့ရတယ်ဘာနဲ့ပေါင်းမလဲဆိုရင်ဒီမှာ lasso do နော် lasso do ဆိုရင် air ကိုသုံးလို့ရပါတယ်ကျွန်တော်သုံးမှာတော့ဒီ polygonal lasso do ပေါ့နော် lasso do ပေါ်မှာတခြား lasso do တွေအများကြီးရှိသေးတယ်အဲ့ lasso do ပေါ် right click နှိပ်လိုက်ရင်တခြား lasso do တွေအများကြီးရှိရဲ့ကိုတက်တက်ရအောင်သုံးလို့ရတယ်ကျွန်တော်ကတော့ရိုးဒီ polygonal lasso do ကိုသုံးလိုက်နော်အဲ့တော့ကျွန်တော်ကဒီမှာ lasso do မှာဆိုရင်ဒါပုံမှန် selection တစ်ခါလေးဖတ်တာဒီကောင် selection တွေပေါင်းတာဒီကောင် selection နှုတ်တာဒီကောင်တော့ selection နှစ်ခုကြားထဲဟာလို့ပဲပေါ့နော် insert with selection နှစ်ခုကြားထဲဟာလို့ပဲကျွန်တော် selection အဖြစ်ယူတာအဲ့တော့ feather ကိုကျွန်တော်နော်1လောက်တော့ယူလိုက်ပါဗျာ feather 1နဲ့ချ okay အဲ့တော့ ဆော်ပြီးဒီမှာကျွန်တော် selection ဒီမှာပို့သွားဒီပိုင်းကြီးပို့နေတယ်ပေါ့နော်ပို့နေတဲ့အပိုင်းဆိုတော့နှုတ်ရဆိုတော့ဒီမှာဒီကောင်နဲ့နှုတ်နော် scroll down selection အဲ့တော့ minor လေးပြရေးလိုက်ပြီးတော့ select လုပ်ပါနှုတ်ချင်တဲ့နေရာလေးလိုက်ပြီးတော့ select လိုက်လို့ပါဗျာဒီနော်အဲ့တော့ပုံလေးကိုနာ zone set ကြည့်ပြီးတော့ကျွန်တော်အသက်ရရလေးဖြစ်အောင်စိတ်ရှိနေပေါ့နော်လောက်တာနော်ဒါဆိုဒီ shape ကိုနှုတ်လိုက်ပြီဒီမှာဆိုလက်လို့ပါနော်ဒီပါOkay ဟုတ်ပြီအဲ့တော့ဒီ selection လေးကိုလည်းကျွန်တော်ထပ်ပြီးတော့ဘာလို့ရသေးလဲဆိုရင်ဒီမှာ feather လေးပေးမယ်နော်အဲ့တော့ select တဲ့က modify နဲ့က feather ပေါ့နော် feather ကိုကျွန်တော်1လောက်ပေးမယ် okay ပါရပါပြီဒါဆိုရင် selection ပေးထားတဲ့ကောင်တွေကို layer ပွားမယ်နော် layer ပွားမယ်ဆိုလို့ရှိရင် keyboard ကနေ control နဲ့ G နဲ့နှိပ်တယ်ဗျာ control G ဆိုရင်ဒါမူရင်းအခုကျွန်တော်ပွားရတဲ့ layer နဲ့မူရင်း layer နဲ့ခွဲထားပြီးသားဖြစ်သွားပါတယ်အဲ့တော့တော့ကျွန်တော်ဒီမှာနောက်ထပ် layer တစ်ခုပေါ်မယ်အဲဒီ layer 2လေးကို layer 1 အောက်ကိုထားလိုက်ဒါမူရင်း layer 0ကျွန်တော်လုပ်လိုက်တာ layer 1နောက်ထပ်ပြီးတော့ layer 1ယူထားတယ် layer 2 layer 2လေးမှာအရောင်ထည့်မှာပေါ့နော်အရောင်ထည့်မယ်ဆိုတော့ဒီအရောင်လေးပေါ့အဲဒီအရောင်ကတော့ background အရောင်လေးဖြစ်ပါတယ်ဒီ passport ဓာတ်ပုံဒီမှာသုံးမဲ့ background အရောင်က color code က 0062BB နော် 0062BB ဆိုတာdark blue ဖြစ်ပါတယ်နော် dark blue okay အဲ့တော့ဒီမှာ foreground color လေးထည့်ပါမယ်အဲဒီ foreground color လေးကို shortcut နဲ့ထည့်မယ်ဆိုရင်ဒီ layer ထဲမှာ layer 2မှာ foreground color လေး shortcut နဲ့ထည့်မယ်ဆိုရင် keyboard ကနေ auto backspace ထည့်ရမှာဖြစ်ပါတယ် auto backspace နေတာနဲ့ဒီမှာ auto ဝင်တော့မှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ပုံလေးကိုပြန်ပြီးပုံရှိရဲ့ layer 1ပေါ့နော်ကျွန်တော်မူရင်းသုံးမဲ့ပုံက layer 1ဖြစ်ပါတယ်အဲဒီ layer 1ကိုချက်ပြန်ပြီးတော့ select လိုက်ပါလုပ်ပြီးတော့ပုံလေးရဲ့အလေးအမှောင်လေးကိုကျွန်တော်တို့နည်းနည်းလေးချိန်ညှိပေးပါမယ်နော်ပုံလေးဖွေးတော့အောင်အစီပြန်ညာလေးနည်းနည်းပါshining body လုပ်ပေးတော့နော်အဲ့တော့ဘယ်လိုလုပ်မလဲဆိုရင် image တွေကနေတော့ဒီ adjustment တွေကကျွန်တော်တို့ cap တွေဒီ level ပေါ့ cap တွေ level တွေတုံးပြီးတော့ကျွန်တော်တို့ချိန်ညှိပေးလို့ရပါတယ်အဲ့တော့ control R နဲ့ control M နဲ့ကျွန်တော်တုံးပါမယ်အဲ့တော့ control M ကိုနှိပ်ပါမယ် control M ကျွန်တော်ဒီမှာ
ဒီကောင်တော့ဒါပုံကိုနည်းနည်းလေးပို့ပြီးတော့ဖွေးသွားအောင်နော်လင်းလေးတက်လာအောင်တုံးတာဖြစ်ပါတယ်ဒီကောင်ကတော့ shape color shape ပိုင်းကြီးအဲ့တော့စပင်လေးဆိုလည်းအနက်ရောင်လေးနဲ့ပို့ပြီးတော့တန်းသွားမယ်အဲ့ဒီ color လေးလည်းနည်းနည်းဆိုတက်လာအောင်နော် okay ဒါလေးဆင်ပြေပါပြီဟုတ်ပါပြီအဲ့တော့ပြီးရင် control L လေးပဲပေါ့နော် level ချင်းလေးခါတော့ပုံစပင်လေးတွေကိုနမလားဒါလေးလေးလိုက်ပြီးတော့ချိန်လိုက်မယ်ဆိုရင်မူရင်းနဲ့ဆိုင်တော့နည်းနည်းလေးပို့ပြီးတော့ပုံလေးရပို့ပြီးတော့နည်းနည်းလေးကြည့်ပြီးရှိပြီးတော့ဖြစ်လာအောင်လုပ်ရပါတယ်ကြိုက်ပြချက်လို့ okay ပေါ့နော်ဟုတ်ပြီအဲ့ဒါဒီ layer အားလုံးကိုကျွန်တော်ပေါင်းပါမယ် layer အားလုံးပေါင်းမယ်ဆိုဒီကပထမဆုံး layer select မှတ်တယ်ပြီးရင် shift ခံပြီးအောက်ဆုံး layer ကြီးကျွန်တော် select မှတ်လိုက်ပါတယ်ပြီးရင် keyboard က control နဲ့ E နဲ့နေရပါဒါဆို layer တစ်ခုရဲ့ရပါပါပြီဒီကပြီး control N new ခေါ်ပါမယ် file new control N နော် control N တော့မရပါဘူး control နဲ့ N ကိုနေလိုက်ပါပြီးကျွန်တော်ဒီမှာ custom ယူထားပါတယ်ဒီမှာပါလဲဆိုရင်ကျွန်တော် 1.1 1.3 ဒါတော့ထုံးစံနေမယ် passport size ကျွန်တော် passport size က 1.1 တော့လက်မ 1.3 လက်မဖြစ်ပါတယ်ပြီး resolution ကိုနော် preserve in resolution 3နဲ့ယူထားပါတယ် color mode က CMYK color ကိုသုံးပါတယ် print ထုတ်မှဖြစ်တဲ့အတွက် CMYK color ကိုသုံးရမှာဖြစ်ပါတယ်ဒါမှ RGB နဲ့ဆိုရင်အဆင်မပြေပါဘူးเนาะ create လုပ်လိုက်ပါโอเคရပြီဆိုတော့ဒီမှာကျွန်တော်ဒီမှာလုပ်ထားတဲ့ပုံလေးကိုဆွဲချလိုက်ပြီးတော့ဒီကနေကျွန်တော်ဒီမှာကျွန်တော်လုပ်ထားတဲ့ frame တွေကိုထည့်လိုက်เนาะကျွန်တော်ယူထားတဲ့ 1.1 1.3 frame တွေကိုထည့်လိုက်ရင် 1.1 1.3 frame နဲ့မှာကြီးနေပါเนาะကြီးနေတော့အဲ့ frame ထဲမှာမကောက်ဘူးမကောက်ရင်ဒီတောင်လေးကနေတော့ကောက်အောင်ဆွဲထည့်လိုက်เนาะတောင်လေးကနေကောက်အောင်ဆွဲထည့်လိုက်ကွက်တိဝင်တော့အောင်ထည့်လိုက်ပါเนาะကွက်တိဝင်သွားပြီဆိုရပါပြီဒါလေးပေးလိုက်တော့မလိုတော့ဘူးလို့ဒီကောင်လည်းကတင်ပြင်လိုက်ပေါ့နော် CU လိုက် CU ပြီးတော့ဒီတိုင်းပဲကျွန်တော်တို့ဖြတ်ချလိုက်မယ်1.1 မှဒီနဲ့ enter ဖြတ်ချလိုက်ရပါရပြီးတော့ဒီကောင်နှစ်ခုကျွန်တော်တို့ပြန်ပြီးတော့ပေါင်းလိုက် control key နဲ့ပေါင်းလိုက်ဒီကနှစ်ခုပေါင်းလိုက်မယ်ပေါင်းပြီးတော့ကျွန်တော်တို့က passport ပုံမှာဖြတ်သားအဖြူသား channel တွေဘေးပေါင်းခွတ်တာတွေလောက်ရပါသေးတယ်အဲဒီကောင်လေးကိုကျွန်တော် background နဲ့ foreground color switch ပြန်လုပ်လိုက်မယ်အမဲအောင်ပြန်တုံးလိုက်ပါမယ်တုံးပြီးတော့ဒီဘေးမှာအဖြူသားလေးကျွန်တော် channel နေ channel ဖြစ်တဲ့အတွက်ဒီ image တွေကနေပြီးတော့ဒီ cap site နော်canvas site နော် canvas site ကဒီနောက်က canvas အစရဲ့အရွယ်အစားပေါ့နော် order control C ဆိုပြီးတော့ shortcut သုံးလို့ရပါတယ်canvas site ကိုကျွန်တော်တို့ဘယ်လောက်ထားမလဲဘယ်လောက်ထားဆိုတော့ဒီမှာတော့လက်မှတ်ဖြစ်ရမယ် 0.1 လောက်စီကျွန်တော်တိုးလိုက် 0.1 လောက်စီတိုးလိုက်မယ်ဒီမှာ related သုံးမယ်အရောင်ကတော့ဒီမှာအဖြူအောင်ဖြစ်မယ် okay ပါဒါဆိုရင်ဒါချက်လိုက်လို့ရှိရင်ပုံကကြီးနဲ့ပဲဖြစ်ဖြစ်ဓာတ်နဲ့ပဲဖြစ်ဖြစ်ဖြတ်တဲ့အခါမှာဒီဘေးကျွန်တော်တို့ပုံရဲ့အတွင်းသားတွေကိုတွားပြီးတော့မလီးမိတော့ဘူးနော်ဒီဘေးမှာ site လေးတစ်ခုနဲ့ပုံလေးကွတ်တော့နော် okay ပြီးရင်ကျွန်တော်ဒီမှာ liner လေးကွတ်ပါနော်ဒီ site ရဲ့ site နဲ့ liner လေးကွတ်ပါမယ်အဲ့တော့ liner ကွတ်ဖို့အတွက်ဒီပုံကို control A ဆိုပြီးပုံအားလုံးကို select မှတ်လိုက်ပါပြီးရင် edit ထဲက stroke နော် stroke ကိုသုံးလို့ရတယ် shortcut သုံးနေတယ်ဆိုရင်တော့ order ရဲ့ E ရဲ့ S ကနေလိုက်ရင် stroke ရပါပြီ stroke မှာကျွန်တော်ဒီယူထားတဲ့ color foreground color အမဲရောင်ဘယ်လောက် pixel လဲ2 pixel လောက်နဲ့ကပ်မှာဖြစ်ပါတယ် okay 2 pixel ပြီးတော့ control D ကနေလိုက်ပါတော့ဒါဆိုရင်ဒီစာကြည့်မယ်ဆိုရင်ဒီဘေးပေါင်လေးမှာအမဲရောင်လေးတွေဝင်တော့မှာဖြစ်ပါတယ်အဲ့တော့ပုံစိတ်ကြိုက်ဖြစ်ပြီဆိုရင်သိမ်းပါမယ် control shift S နှိပ်ပြီးတော့သိမ်းလို့ရပါတယ်အဲ့လိုမှမဟုတ်ဘူးဆိုရင်ကျွန်တော်တို့ကနော် file နဲ့ကနေ CS နော် CS နဲ့တုံးပါမယ်ဒီမှာကျွန်တော် 2C လို့ရေးတယ်နော် 2C ဆိုတာကျွန်တော်ကပုံတစ်ကိုလုပ်ပြီးသားဖြစ်တဲ့အတွက် 2C လို့ရေးလိုက်တာဖြစ်ပါတယ်ပြီးရင် JPEG နဲ့တိတ်မယ်ပြီးရင် okay ပေါ့နော် save နှိပ်လိုက်မယ်save နှိပ်ပြီးတော့ဒီမှာကျွန်တော် image quality ကိုစစ်လောက်ပဲတုံးမယ် file လောက်တုံးနေရပါတယ်နော်ကျွန်တော်တို့ set နဲ့တုံးတယ် okay ပြီးတော့ပါပြီးသွားပြီဆိုရင်ကျွန်တော်တို့ကကျွန်တော်ဒါမပြင်းပြီးပုံဒါပြင်းပြီးပုံဒါမပြင်းပြီးပုံဒါပြင်းပြီးပုံဒီလိုလေးရတော့မှာဖြစ်ပါတယ်နော်ဒါတော့ site ချိုးပြီးသားလေးပတိဝင်သွားတာဖြစ်ပါတယ်အဲဒီ site ချိုးပြီးသားလေးကို print ထုတ်တော့မယ်ဆိုရင်ကျွန်တော်တို့ကprint passport frame နဲ့မှာကျွန်တော်တွားပြီးတော့ထည့်ပါမယ်
ထဲဖို့ဆိုရင်ဒီပေါ့နော်အဲဒီမှာပုံလေးကိုကျွန်တော် frame လေးကိုဆွဲထည့်လိုက်ပြီး enter ခေါက်လိုက်ပေါ့ okay အဲ့တော့ဘာဖြစ်လဲဆိုရင်ဒီမှာကျွန်တော်ဒီမှာ frame ချထားပြီအဲ့ frame ထဲမှာကွက်တိကိုပေါ်ထည့်လိုက်နော်ကွက်တိဝင်သွားပြီကွက်တိဝင်သွားပြီဆိုရင်ပုံကကျွန်တော်ကဒီ frame ထဲမှာ6ပုံနော်ဒီကိုတစ်ရက်မှာဒီတစ်ရက်ကထိတ်ဆုံးပါဆိုရင်ကျွန်တော်6ပုံကြီးကန်ထားပါဘောနော်6ပုံတပုံရပြီတပုံရပြီအဲ့တပုံရပြီဆိုတော့နောက်ထပ်9ပုံလို့9ပုံလို့ဒီကောင်ကိုဒီ layer ကို select မှတ်ထားတယ်ပြီးရင် control ကျင်နဲ့9တာပေါ့ဒီတင်3 4 5ဒါဆိုရင်ပုံ2ကဒီမှာပုံ2ရှိပြီနောက်ဆုံးကပုံ2ကို copy 9ကယူလာတော့ 2c copy 5 2c copy 5ကိုနောက်ဆုံးပုံကထိတ်ဆုံးမှာရှိတယ်အဲနောက်ဆုံးပုံဆွဲပြီးတော့ကျွန်တော်ဒီမှာလာပြီးတော့နေရာချနော်နေရာချရလဲဒီမှာမြင်းတန်းလေးတွေချိန်ညှိထားတယ်မြင်းတန်းလေးတွေရှိတယ်အဲတိုင်းပဲနေရာချအောင်ချလိုက်နောက်ဆုံးပုံတဲ့ရှေ့ဆုံးပုံနေရာကို select မှတ်လိုက်မှတ်ပြီးတော့ဒီမှာကျွန်တော်တို့ distribute horizontally နော် distribute horizontally ဆိုတော့ပါတယ်အဲ distribute horizontally ကိုနှိပ်လိုက်တာနဲ့ဒီပိုင်းနဲ့ပုံလေးတွေကအလိုလျောက်စီပြီးသားဖြစ်သွားအဲ့တော့ layer select မှတ်တာတွေမဖြုတ်နဲ့တစ်ခါပြန်ပေါင်းလိုက် control နဲ့ပြီးရင်နှိပ်လိုက်ဒါဆိုရင်ဒီ layer တွေပေါင်းပြီးတော့ဒီမှာနေရာချပြီးသားဖြစ်သွားအဲ့တော့ဒီမှာဒီကောင်ကပုံ2ဒီကောင်ကပုံ1နော်ဒါဆိုရင်ထုတ်မယ်ဆိုရင်ဒီမှာဖြတ်သားလေးတွေကတော်သူနေရာတွေကရှိနေမှာဖြစ်ပါတယ် okay အဆင်ပြေမယ်လို့ယူဆပါတယ်